ဒါမှလည်းအန်ဒီမင်္ဂလာပါဒီကနေ့2023ခုနှစ်ဇွန်လ12ရက်နေ့ lecture ချိန်ဖြစ်ပါတယ်သိပ္ပံသင်မှာဖြစ်ပါတယ်နော် recording ဖန်ထားလိုက်ပါပြီကျွန်တော် screen share ပါမယ်ကျွန်တော်တို့ဘယ်ထိပြီးသွားပြီလဲဆိုတဲ့အခါကျတော့ဒီ artificial selection ထိပြီးသွားပြီလို့ထင်ပါတယ် artificial selection ပြီးပြီ sorry adaptation ပြီးပြီ population လည်းပြီးသွားပြီ selective pressure အထိပြီးပြီလို့ထင်တယ်ဟုတ်တယ်နော် selective pressure ပြီးတော့ကျွန်တော်တို့အခုဒီမှာ adaptation အကြီးကြီး evolution ရဲ့ adaptation အကြီးကြီးကိုသွားမှာပေါ့နော်အမှန်တော့ဒီ adaptation အကြီးကြီးဆိုတာဘယ်ကလာတဲ့ adaptation လဲဆိုတဲ့အခါကျတော့ဒီနည်းလေးကစားတဲ့ဟာသူကဒီမှာ adaptation ဆိုပြီးတော့မှပြောထားတယ်နော်ဟိုတနေ့ကဒီနည်းလေးမှာ adaptation ဆိုပြီးပြောထားတယ်တကယ်တော့အဲ့ adaptation ဆိုဒီမှာတကယ်တမ်းတော့ကျွန်တော်တို့ဘယ်မှာကလေးကတွေးခဲ့တဲ့ adaptation လဲဆိုတော့ဘယ်နည်းလေးမှာကလေးကတွေးခဲ့တဲ့ adaptation လဲဆိုတော့ဒီနေရာမှာကလေးကတွေးခဲ့တဲ့ adaptation ဒီမှာကလေးက adaptation ဆိုတာကိုတွေးခဲ့တယ်တွေးခဲ့ပြီးတကလာမှာဒီနေရာလေးမှာ adaptation ဆိုပြီးတေးသေးလေးတစ်ခါပြန်လာပြီးတော့မှဒီအခုမှာတော့ adaptation ဆိုတဲ့အကြီးကြီးပြန်ပါလာပြီဖြစ်တယ်ဒီတစ်မျက်နှာပြီးရင်ကျွန်တော်တို့တွေ guided practice ကိုတွားရုံပဲအဲ့တော့ adaptation ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဟိုတစ်ခေါက်ကပြောထားတာကတော့ဘာလဲဆိုတော့ပြောင်းလဲသွားတဲ့ပတ်ဝန်းကျင်အနေအထားနဲ့သဟဇာတဖြစ်အောင်လိုက်လျောညီထွေဖြစ်အောင်လို့နော်ဒီကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုလိုက်ပြီးတော့မှပြုပြင်ပြောင်းလဲမှုတွေလုပ်လိုက်တာအဲ့ဒါကိုလိုက်လျောညီထွေဖြစ်အောင်ပြုပြင်ပြောင်းလဲရယူခြင်းတနည်းအားဖြင့် adjustment လုပ်တဲ့သဘောပဲ adjustment လုပ်တဲ့သဘောကို adaptation လို့ခေါ်တယ်ဒါပေမဲ့ adjustment လုပ်တဲ့ adaptation ကကြာဘာကွာသွားလဲဆိုတော့ genes တဲ့အထိလိုက်ပြောင်းသွားတာ genes ထဲမှာယခုကျွန်တော်ကဒီပတ်ဝန်းကျင်နဲ့လိုက်ရောညီထွေဖြစ်အောင် adaptation ရင်လုပ်တယ်ဆိုတော့ကျွန်တော်ရဲ့ genes ထဲမှာအဲ့ဒါကလိုက်ပြောင်းပြီးတကားလာမှာကျွန်တော်ကမွေးလာတဲ့သားသမီးမြေးမြစ်တီတွတ်ချွတ်ဆက်ဆွေခုနှစ်နော်ဆွေစီမျိုးတွေနော်အောက်ပိုင်းအဆက်တွေပေါ့နော်ဒီဆွေဆက်မျိုးဆက်ပေါ့ဆွေခုနှစ်ဆက်မျိုးခုနှစ်ဆက်မဟုတ်ဘူးကျွန်တော်ကနေဆက်ပြီးမွေးလာမယ်သားသမီးမြေးမြစ်တွေမှာလည်းဒီ genes ကပါသွားမှာအဲ့ဒါကို adaptation လို့ခေါ်မယ် evolution လို့ခေါ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟိုတစ်ခေါက် YouTube တွေပြထားတာရှိတယ်အဲ့ဒါဘာလဲဆိုတော့ကြတော့ Charles Darwin ဒီသင်္ဘောကြီးစီးပြီးတော့မှနော်ပင်လယ်ထဲမှာခရီးထွက်ခဲ့တယ်ထွက်ခဲ့ပြီးတော့ဘယ်ရောက်လာလဲဆိုတော့ Galapagos ကျွန်းစုတွေကိုရောက်ခဲ့တယ် Galapagos ကျွန်းစုတွေကိုရောက်ခဲ့တယ်။ Okay အဲ့ Galapagos ကျွန်းစုတွေမှာရှိတဲ့ finches ဆိုတဲ့ငှက်တွေရှိတယ်နော်ငှက်တွေအဲ့တော့ကျွန်တော်တို့အဲ့ဒါကိုအနည်းဆက်ဆုံးရှာလိုက်တဲ့အခါမှာအဲ့ငှက်ကဘာနဲ့သွားတူလဲဆိုတော့စာကလေးလိုပုံစံမျိုးပဲကျွန်တော်တို့မြင်ရတဲ့เนาะကျွန်တော်တို့မြန်မာပြည်မှာမြင်ရတဲ့စာကလေးလိုပုံစံမျိုးပဲဒါပေမဲ့စာကလေးတော့မဟုတ်ဘူးစာကလေးကဲ့သို့ဒလန်တူသောငှက်တွေ Galapagos မှာအဲ့ငှက်တွေရှိတယ်အဲ့မှာငှက်တွေကကျွန်းစုတစ်စုနဲ့တစ်စုပေါ်မှာမူတည်ပြီးတော့ငှက်အမျိုးအစားတွေကမတူဘူးဖြစ်နေငှက်မျိုးစားတာဖြစ်နေငှက်တွေရဲ့ပုံမှန်တဲ့နေရာမတူဘူးဖြစ်နေရပေါ့နော်တချို့ငှက်တွေရဲ့နှုတ်သီးကတစ်မျိုးတချို့ငှက်တွေရဲ့နှုတ်သီးကတစ်မျိုးတချို့ကအတောင်ပံတစ်မျိုးအမိတစ်မျိုးစသည်ဖြင့်ဒီငှက်တော့ဒီငှက်ပဲဟိုမြန်မာဟိုလိုရိုးရိုးရှင်းပြောရင်စာကလေးတော့စာကလေးပဲဒါပေမဲ့နော်ဒီတဝဲမှာတွေ့ရတဲ့စာကလေးနဲ့မော်လမြိုင်မှာတွေ့ရတဲ့စာကလေးနဲ့မတူသလိုမော်လမြိုင်မှာတွေ့ရတဲ့စာကလေးနဲ့ရန်ကုန်မှာတွေ့ရတဲ့စာကလေးနဲ့မတူဘူးဆိုတဲ့ပုံစံမျိုးထိသူကသတိထားမိသွားတာပေါ့တကယ်တမ်းတူတယ်နော်ကျွန်တော်ဥပမာတွေရှောက်ပြောလိုက်တာတကယ်တမ်းမော်လမြိုင်နေရန်ကုန်နေတဝဲရစာကလေးတွေကတော့အတူတူပဲပြောချင်တာဂလာပါဂိုစ်ကျွန်းစုတွေမှာရှိတဲ့ finches ဆိုတဲ့ငှက်တွေရှိတာငှက်နာမည်ဒါကျွန်းစုနာမည်အခုအပြာရောင်လေးရေးထားတာကျွန်းစုနာမည် finches ဆိုတာကငှက်အမည်ငှက်မျိုးနွယ်ရဲ့နာမည်ငှက်မျိုးစိတ်ရဲ့နာမည်အဲ့ငှက်မျိုးစိတ်ရဲ့ဟာနာမည်ဟာဆိုလို့ရှိရင် are a good example of good example နော်တကယ်ဟိုမှာဟိုဘာဖြစ်လဲဆိုတော့ကောင်းမွန်တဲ့ဥပမာတစ်ခုဖြစ်တယ် how adaptation can result in new species ခုနပြောတဲ့ခန္ဓာကိုယ်ကိုလာရောညီတွေဖြစ်အောင်လုပ်လိုက်တာ adaptation ဒီသူကနေဆက်ပြီးတော့မှမျိုးစိတ်အတစ်တွေဘယ်လိုတွေဖြစ်လာသလဲဆိုတာကိုဥပမာပေးဖို့အတွက်အကောင်းဆုံးကတော့ Galapagos ကျွန်းစုတွေက finches ငှက်တွေပဲဖြစ်ပါတယ်အဲ့တော့ဆက်ကြည့်မယ် the finches live on the Galapagos Island နော်ဒီ finches ငှက်မျိုးစိတ်တွေဟာဆိုလို့ရှိရင် Galapagos ကျွန်းနေ of the coast of Ecuador in South America နော်တောင်အမေရိကတိုက်ရဲ့တောင်အမေရိကတိုက် Ecuador ရဲ့ဒီကမ်းရိုးတန်းတစ်လျှောက်မှာရှိသောကျွန်းစုတွေမှာ Galapagos ကျွန်းစုတွေမှာဒီငှက်တွေကနေတယ်လွန်ခဲ့တဲ့နှစ်တစ်သန်းကျော်လောက်က more than a million years ago လွန်ခဲ့သောနှစ်တစ်သန်းကျော်က their ancestor သူတို့ရဲ့ဒီခုနဒီပြောတဲ့ finches ငှက်တွေရဲ့ဘိုးဘေးကြီး
နော်အဲ့ဘိုးဘေးကြီးကဘယ်မှာနေခဲ့လဲဆိုတော့ live on the mainland တကယ်ကုန်းမြေထဲမှာနေခဲ့တယ်နော်အမေရိကန်ပြည်မကြီးထဲမှာနေခဲ့တယ်ဒီကျွန်းတွေဘက်ကိုမရောက်သေးဘူးပင်လယ်ကမ်းရိုးထဲကိုမရောက်သေးဘူးမြန်မာပြည်နယ်နှိုင်းယှဉ်ပြောမယ်ဆိုရင်ဒီသူတို့ရဲ့ဘိုးဘေးကြီးဒီနော် Finchas ငှက်တွေရဲ့ဘိုးဘေးကြီးဒီနေပြည်တော်မှာနေခဲ့တယ်အဲ့လိုပုံစံမျိုးပဲနော်မူလကုန်းမြေ mainland မှာနေခဲ့တယ်ကုန်းတွင်းပိုင်းမှာနေခဲ့တယ်အဲ့ကုန်းတွင်းပိုင်းဒီဘလောက်ဝေးသလဲဆိုတော့ which is about 960 kilometers about 600 miles away ပင်လယ်ကမ်းရိုးတန်းယခုရောက်ရှိနေတဲ့ကျွန်းစုတွေပင်လယ်ကမ်းရိုးတန်းပင်လယ်ကမ်းရိုးတန်းနေရာနေရှင်းပိုင်းမယ်ဆိုလို့ရှိရင်မိုင်ပေါင်း600လောက်ဝေးတဲ့နေရာမှာနေခဲ့ကြတယ်သူတို့ရဲ့ဘိုးဘေးကြီးအေးဒါပေမဲ့သူတို့တွေကအဲ့ဆိုလို့ရှိရင်ဘယ်လိုမျိုးများဒီပင်လယ်ကမ်းရိုးတန်းတို့เนาะပြီးလို့ရှိရင်ကျွန်းစုတွေထဲတို့ရောက်လာတယ်ဆိုတော့အလကားနေတော့ပြန်တန်းပြီးရောက်လာတာမဟုတ်ဘူးတဲ့သူတို့ကိုတဲ့เนาะပြင်းထန်တဲ့မုန်တိုင်းကြီးနဲ့เนาะလေပြင်းမုန်တိုင်းတိုက်ခိုက်လေတော့အခါ strong storm ကြီးကနေဘလုံးလိုက်လို့ရောက်လာတာလေတအားတိုက်လို့သူတို့တွေဒီကျွန်းစုကိုရောက်လာကြတာဟုတ်ချင်မှလည်းဟုတ်မှာပေါ့ဟုတ်ချင်လည်းဟုတ်မှာပေါ့နော်ဘာလို့လဲဆိုတော့မေthey may have been blown လွန်ခဲ့တဲ့နှစ်သက်တမ်းကိစ္စငါတို့ကဘယ်လိုသိမှာတော့ဟုတ်တယ်မလားဒီလိုပဲစဉ်းစားရတာပေါ့နော်ဒီလိုပဲစိတ်ကူးရင်ရတာပေါ့ဒီလိုပဲရှောက်ပြောရတာပေါ့ဟုတ်မလားတော့မသိဘူးပေါ့နော်လွန်ခဲ့တဲ့နှစ်သက်တမ်းလောက်တုန်းကသူတို့တွေကမိန်းလန်းထဲမှာနေကြပြီးတော့မှမုံတိုင်းကြီးအရန်ကြီးတိုက်လာတာလေတိုက်လာတဲ့ခါကျသူတို့ကဒီကျွန်းစုကိုရောက်လာတာပေါ့ဘယ်သူသိလို့တော့သူမှမသိနော်ဟုတ်တယ်မလား in any case ဘယ်လိုပဲဖြစ်ဖြစ် once the ancestral birds reach the island ဘယ်လိုပဲဖြစ်ဖြစ်အဲ့ခုနပြောတဲ့သူတို့ရဲ့ဘိုးဘေးငှက်ကြီးတွေငှက်ကြီးဆိုလို့အကြီးပြောတာမဟုတ်ဘူးเนาะဟိုပကန်းငှက်ကြီးလို့အကြီးပြောမှာဘိုးဘေးငှက်တော့ကိုတက်အသက်ကြီးလို့ငှက်ကြီးလို့ခေါ်လိုက်တာเนาะအဲ့တော့ထားပါတော့ခုပြောနေတဲ့ ancestral birds เนาะခုဒီဂလာပါဂိုကျွန်းစုတွေမှာရှိနေတဲ့ငှက်တွေရဲ့ဘိုးဘေးငှက်ပဲအရွယ်စားချင်းတူတူပဲငှက်ကြီးဆိုတာကပို၍ကြီးမားသောဆိုတဲ့အဓိပ္ပာယ်ပြောတာမဟုတ်ဘူးဘိုးဘေးငှက်ဒီ reach the island ဘိုးဘေးငှက်က reach the ဘိုးဘေးငှက်တွေเนาะဒီ island ကိုကျွန်းစုကိုရောက်ရှိလာပြီဆိုကြပါစို့ဘယ်လိုနည်းနဲ့ရောက်လာပြီအဲ့တော့ some of the conditions အဲ့ကျွန်းနေမှာကြတော့အခြေအနေတွေက were different from what they have been used to သူတို့တစ်သက်လုံးနေလာခဲ့တဲ့เนาะ used to ဆိုတာကျင့်ဖြစ်နေတာ had been used to ဆိုတာကနေထိုင်ခဲ့တာပြောချင်တာเนาะကျွန်တော် ကျွန်တော် had been used to เนาะဆရာ crew William had been used to မန္တလေးကျွန်တော်ကမန္တလေးမှာအကြာကြီးနေခဲ့တာအဲ့တော့ခုဘိုးဘေးငှက်တွေကတချို့ငှက်တွေအကုန်လုံးရောက်လာတာမဟုတ်ဘူးလေပြောချင်တာနော်ဒီ finches တွေကုန်းမြေထဲမှာလည်းကြံသေးရဲ့နော်ရှိသမျှမုံတိုင်းတစ်ခါလိုက်တာရှိသမျှငှက်တွေတကောင်မကြံပင်လယ်ထဲရောက်သွားတာမဟုတ်ဘူးအဲ့တော့ဒီကိုရောက်သွားတဲ့ငှက်တွေကမှတချို့ငှက်တွေသူကပြောနေတာအဲ့ဒီမှာဆိုရင်သူတို့တစ်သက်လုံးနေလာခဲ့တဲ့နော်ယာတိဥတုအနေအထားသဘာဝပတ်ဝန်းကျင်အဲ့ condition တွေကဘာဖြစ်လဲမတူဘူး different ဖြစ်နေတယ်ဟုတ်ပြီနော် for one thing တစ်ချက်အားဖြင့်ပြောမယ်ဆိုရင် the food source were different စားတောက်ကမတူဘူးအဲ့တော့ကုန်းမြေပေါ်မှာဆိုလို့ရှိရင်တော့ကုန်းမြေပေါ်မှာစားတဲ့အစားတောက်နဲ့အခုပင်လယ်ကမ်းရိုးတန်းပင်လယ်ကမ်းဆက်နောက်တော့ကျွန်းနေပေါ်မှာစားတဲ့အစားတောက်ကတော့မတူဘူးအဲ့တော့နှစ်ပေါင်းများစွာကြာလာတဲ့ခါမှာ in fact ဒါအပြင် over the years နှစ်တည်ကြာလာတဲ့ခါမှာ that the finches have been on the islands အဲ့ဒီငှက်တွေဒီကျွန်းနေပေါ်မှာရှိနေခဲ့ကြတယ် drought ဆိုတာကမိုးခေါင်ရေရှားတာနော်မိုးခေါင်ရေရှားတယ်ကျွန်းနေထဲမှာမိုးခေါင်ရေရှားတယ်နော်ကျွန်းနေထဲမှာမိုးခေါင်ကျတော့ပင်လယ်ထဲမှာရှိတာဆရာဘယ်လိုမိုးခေါင်တာလဲတချို့ကျွန်းနေရအကျယ်ကြီးတွေနော်တချို့ကျွန်းနေရအကျယ်ကြီးတွေနော်နောက်တစ်ခုက heavy rainfall ရေတွေတအားကြီးတာရှိတယ် have changed the food sources သူတို့ရဲ့နော်အစားအသောက်အရင်းမြစ်တွေကိုပြောင်းလဲစေတယ် several more time ခဏကိုပြောင်းလဲစေတယ် the finches had the same set of gene ဒီနော်ဒီ finches ငှက်တွေမှာဆိုလို့ရှိရင်သူတို့ရဲ့မျိုးရိုးဗီဇရဲ့ set ကတော့တူပါခဲ့ကြတယ် same set of gene တော့ပါခဲ့ကြတယ် but ဒါပေမဲ့ they had different alleles and therefore slightly different traits အဲ့တော့ genes ကတော့တူတယ်ဒါရှေ့မှာပြောခဲ့တယ် genes တူပေမဲ့ဘာမတူဘူးလဲဆိုတော့ allele မတူတာလေးနည်းနည်းလေးရှိတယ် allele မတူလို့ရှိရင် trace လည်းမတူဘူးအမေအကြီးကွဲတော်တာမဟုတ်ဘူးเนาะငှက်ကနေပြီးတော့မှအဲ့ ground fishes ကเนาะ fishes ကအတော်မှန်ကနေလက်ဖြစ်ခြေထောက်ကနေပြီးတော့မှလူခြေထောက်လိုကြီးဖြစ်ပြီးတော့မှလမ်းထလျှောက်ပြီးတော့မှခေါင်းကြီးကလည်းလူခေါင်းကြီးပြောင်းသွားတာမဟုတ်ဘူးပြောချင်တာเนาะရေထဲမှာနေလို့ဆိုဘဲတို့ဘာဟိုရေချက်တို့ဟင်းသာတို့လိုမျိုးရေကူးတက်သွားတာလည်းမဟုတ်ဘူးရေငုတ်တက်သွားတာလည်းမဟုတ်ဘူးသူတို့ရဲ့ trace ကနည်းနည်းပဲပြောတာတိလိအများကြီးမပြောင်းဟုတ်ဘူးအဲ့တော့အဲ့လို
နည်းနည်းလေးပဲပြောင်းပြီးဘာဖြစ်လဲဆိုတော့ trace တွေမတူတော့ဘူး trace တွေမတူတော့ different trace လို့ခေါ်ကြစို့မတူညီသော trait များသည် trait ဆိုတာကျွန်တော်တို့ရှေ့မှာခဏပြောဘူးတယ်နော် physical characteristic တွေပြောတာရုပ်ပိုင်းဆိုင်ရာသွင်ပြင်လက္ခဏာတွေမတူကြဘူးအဲ့လိုမတူတဲ့အခါ help them သူတို့ကိုကူညီပေးတယ် get different foods မတူညီတဲ့အစားအသောက်တွေရရှိအောင်ကူညီပေးတယ် and the finches began to specialize အဲ့နောက်မှာတော့အဲ့ခုနပြောတဲ့ငှက်တွေဒီ finches ငှက်တွေဒီ began စတင်ပြီးတော့မှ to specialize ထူးပြုလာကြတယ်ထူးပြုလာကြဆိုတာဘာတွေထူးပြုလာကြလဲဒီမှာကြည့်လိုက်စီအကြီးတွေကိုစားတဲ့ငှက်တွေရဲ့နှုတ်သီးဆိုဒီလိုဖြစ်လိမ့်မယ်အစီသေးသေးလေးတွေကိုစားတဲ့ငှက်တွေရဲ့နှုတ်သီးဆိုဒီလိုဖြစ်လိမ့်မယ်အင်းဆက်ဘိုးကောင်တွေကိုစားတဲ့ငှက်တွေရဲ့နှုတ်သီးဆိုဒီလိုဖြစ်လိမ့်မယ်ဒီငှက်တွေဒီဘုံတကယ်တမ်းတော့မျိုးရိုးတူခဲ့တဲ့ငှက်တွေဖြစ်တယ်နော်ဒါပေမဲ့သူတို့စားတဲ့အစားအသောက်ပေါ်မူတည်ပြီးတော့မှနှုတ်သီးတွေကွဲပြားပြီးတော့မှမျိုးစိတ်တွေနည်းနည်းချင်းကွဲပြားသွားတာဖြစ်တယ်ဒါဆိုဒီငှက်နဲ့ဒီငှက်ကပေါင်းလို့မရဘူးလားဆိုတော့လောလောဆယ်တာဖြစ်နေဟိုသူတို့ပြောင်းလဲကာစခြေနေတော့ဆိုတော့ပေါင်းလို့ရချင်ကြမှာပေါ့နောက်ပိုင်းကျရင်တော့သူတို့မျိုးစိတ်ကအကြီးกว่าသွားပြီဖြစ်တဲ့အတွက်ပေါင်းမရတော့ဘူးဒီမဲ့ငကိုမူလမျိုးရိုးပီဇာအကြီးကြီးသူတို့ရဲ့လုံးဝဘိုးဘေးကြီးထိတ်ဆုံးကဘိုးဘေးကြီးကတော့တူတူပဲဖြစ်မယ်ပေါ့နော် Their ancestors were sea eater with strong beaks သူတို့ရဲ့ဘိုးဘေးတွေကတော့နော်နှုတ်သီးကောင်းပြီးတော့မှစီတွေကိုစားတဲ့သူတွေဖြစ်တယ်And the best way larger and stronger beasts ပို့ပြီးတော့မှနှုတ်သီးကြီးပြီးတော့မှပို့ပြီးတော့မှတန်မာတဲ့နှုတ်သီးရှိတဲ့ငှက်တွေဟာဆိုလို့ရှိရင် hot eat စားနိုင်လိမ့်မယ် larger and harder sea ပို၍ကြီးသောအဆီများပို၍မာသောအဆီများကိုစားနိုင်လိမ့်မယ် then some others ကိုတချို့သောအကောင်တွေစားနိုင်တာထက်ပို့ပြီးတော့မှပို၍ကြီးသောအဆီများပို၍မာသောအဆီများကိုခွဲပြီးစားနိုင်လိမ့်မယ် some finches တချို့သောငှက်ကလေးတွေကတော့ could eat small sea အဆီအသေးလေးတွေပဲစားကြမယ်စပါးစီလိုဟာမျိုးလေးတွေစားမယ်သူတို့ကစားမှာတော့ဘလို့အစီတွေစားကြမလဲဆိုတော့เนาะကျွန်တော်တို့အခွန်မာသီးအစီတစ်ကြားသီးအစီတွေလိုဟာမျိုးစားမှာပေါ့เนาะနောက်တစ်ခုကဘာရှိရောမလဲ almond လို့ဟာမျိုး almond သီးအစီလိုဟာမျိုးစားမှာပေါ့ almond ဆိုတာalmond မဲထားလိုက်တော့ဘန်နာသီးပေါ့အဲ့မှာတော့ဘန်နာပင်ရှိမရှိတော့မသိဘူးเนาะဘန်နာသီးအစီတွေကိုစားမှာပေါ့ဒီ small sea eater ကတော့ကျွန်တော်တို့စပါးတို့နှမ်းတို့လို့အစီသေးသေးလေးတွေစားမယ်ငှက်လေးတွေပေါ့သူတို့တွေကကြတော့ more easily with their small beaks သူတို့နှုတ်သီးလေးတွေကတေးသေးလေးတွေဖြစ်တယ် and some fishes တချို့သောငှက်တွေ with longer and thinner beaks နှုတ်သီးကရှည်တယ်ပါတယ်သူတို့တွေကကြတော့ဘာဖြစ်မလဲဆိုတော့ could catch and eat more insect ပိုးမွားတွေကိုเนาะ insect ပိုးမွားတွေကိုစားဖို့အတွက်သူတို့ကပေါ့သူတို့ရဲ့နှုတ်သီးတွေကအဲ့လိုရှည်ပပလေးတွေဖြစ်မယ်ပို့ပြီးတော့လွယ်မယ် insect ပိုးမွားတွေစားဖို့တော့က fishes ငှက်တွေ that found enough food or some kind သူတို့ကဒီတချို့သောအစားအစာပေါ့ some kind တချို့သောအစားအစာတွေเนาะအဲ့ဒါကို food or some kind ဘလို့အစားအစာပြီးတော့ခုနပြောတဲ့ large sea လား small sea လား insect လားအဲ့ဒီအစားအစာကို some နော်စားစာအမျိုးအစားလို့ခေါ်တယ် enough food ဆို enough ဆိုတာကလုံလောက်တဲ့အစားအစာရရှိတဲ့ငှက်တွေကဒါဘာဖြစ်လဲစာပါမသေးဘူးအသက်ရှင်ကြံနေခဲ့မယ်ရှင်းကြံနေခဲ့မယ်ဟိုမစားနိုင်ရင်သေမှာပေါ့နော်ကိုယ်စာပိုက်ဆိုတာရှင်းပြီးကြံခဲ့မယ်ရှင်းကြံပြီးမလုပ်မလဲမျိုးပွားမယ်မျိုးပွားပြီးမလုပ်မလဲသူတို့ရဲ့အမွေနှစ်သူတို့ရဲ့ရုပ်ပိုင်းဆိုင်ရာသွင်ပြင်လက္ခဏာ trace တွေကို pass down လက်ဆင့်အပေးခဲ့မယ်အမွေပေးခဲ့မယ်ရိုးရိုးဗီဇတွေခြံလက်ခဲ့မယ် that ဘက်ကိုသိခြင်းရှေ့ကိုကြည့်ရှေ့မှာ trait ရှိဒီ trait တွေဒီ help them သူတို့ကိုကူညီတယ် find food စားတော့ကိုရှာဖို့အတွက်သူတို့ကိုကူညီတဲ့ trace တွေကိုသူတို့ရဲ့မျိုးရိုးဆက်ဆက်လက်ဆင့်ကမ်းပေးခဲ့မှာဖြစ်တယ်ဟုတ်ပြီစားလေးနည်းနည်းရှည်ပေမဲ့ဆက်ပြီးတော့သွားလိုက်မယ်နော်ဘာလို့လဲဆိုတော့အဆက်ပြတ်သွားမှာဆိုလို့ဒါအားလုံးပြီးပြီဆိုတော့မှကျွန်တော်နောက်တစ်ခါမြန်မာလိုကြည့်ပဲတော့၎င်းပြန်ရှင်းပြမယ်ဒါမှမဟုတ်လို့ရှိရင်အင်္ဂလိပ်လိုလည်းပြန်ဖတ်ပြမယ်ပြီးရင် YouTube လည်းကြည့်ကြမယ်ပေါ့နော်လောလောဆယ်စာလေးကိုဆက်ပြတ်သွားမှာဆိုလို့ပြီးအောင်ဆက်သွားမယ်နော်အဲ့တော့ as you would expect တင်ညှော်လင့်ထားသလိုပါပဲ these better food finding trait ဒီလိုမျိုးအစာကိုရှာဖွေတဲ့ရုပ်ပိုင်းဆိုင်ရာသွင်ပြင်လက္ခဏာတွေအစာကိုပိုကောင်းတဲ့အစာကိုရှာဖွေလာကြမယ်ပြီးလို့ရှိရင်ပိုကောင်းတဲ့အစာကိုရှာဖွေတာမဟုတ်အစာကိုရှာဖွေဖို့အတွက်သွင်ပြင်လက္ခဏာပိုကောင်းလာတာအဲ့ဒါကိုပြောချင်တယ်အဲ့တော့အဲ့ဒါတွေဒီ become more common than the trace of the ancestor အဲ့တော့အဲ့ဒီဟာတွေဒီငကိုနော်ဘိုးဘေးမှာငကိုဘိုးဘေးငှက်မှာ ancestor ငှက်မှာရှိနေခဲ့တဲ့ trait ထက်စာရင် तू ကပို့ပြီးတော့မှ common ပို့ဖြစ်လာမယ်ပို့ပြီးတော့မှအတွေ့အများလာလိမ့်မယ်ကျွန်တော်တို့ရှေ့မှာဗီဒီယိုတိုလေးပြခဲ့တော့ကပိုးကောင်အဖြူနဲ့ပိုးကောင်အမဲ
မှတ်မိလားမသိဘူးပိုးကောင်အဖြူနဲ့ပိုးကောင်အမဲမှာဆိုလို့ရှိရင်အစတုန်းကပိုးကောင်အဖြူကောင်ဒီကများတယ်နောက်ပိုင်းမှာအနီးနားမှာစက်ယုံတွေကနေမီးခိုးတွေထုတ်တဲ့ခါမှာပတ်ဝန်းကျင်တွေတစ်ခုလုံးတစ်ပင်တွေရောမဲဖြစ်နေတဲ့အချိန်ကျတော့ပိုးကောင်အဖြူတွေဆိုလို့ရှိရင်နော်သူတို့ငှက်တရားစားတာများတော့ပိုးကောင်အမဲကတိတ်စားမခံအောင်အဲ့မှာပိုးကောင်အဖြူကတော်တော်ကြောကြသွားပြီပိုးကောင်အမဲပမာဏပိုများလာတယ်လို့ပဲခုလဲဘိုးဘေးငှက်တွေရဲ့ trace ကနည်းနေလာပြီးတော့ခု evolution လုပ်ထားတဲ့နော်စင်ကဲပြောင်းလဲမှုလုပ်ထားတဲ့ငှက်တွေရဲ့trace ကပို့ပြီးတော့မှအတွေ့အများလာတာတွေ့ရမယ်ပေါ့လေ In one group of finches ကအုပ်စုတစ်ခုမှာဆိုရင် the area for large and strong beaks became very common နော်ဒီလိုမျိုးတန်မာတော့ကြီးမားတော့နှုတ်သီးတွေပါတဲ့ Elliot နော်ဒီအရန်ဟိုမှာ common ဖြစ်လာတယ်ဒါတစ်ခု group တစ်ခု in another group နောက်ထပ်တစ်ခုမှာကြတော့ the Elliot for small beaks became very common နော် small နှုတ်သီးသေးတဲ့ Elliot ကအရန် common ဖြစ်တာပြန်အဲ့တော့ဒီ group နဲ့ဒီ group နဲ့မတူဘူးဖြစ်နေရပေါ့ဒီနေ့ third group နောက်ထပ်တတိယအုပ်စုမှာကြတော့ the long and thin Elliot became very common ခုနပြောတဲ့နှုတ်သီးရှည်ရှည်နှုတ်သီးပါပါနှုတ်သီးကောင်းရှာပါပေါ့ဟုတ်လားနှုတ်သီးရှည်ရှည်နှုတ်သီးပါပါ Elliot ကအရန် common ဖြစ်ရတာကိုတွေ့ရမယ်ဒါဆိုကျွန်တော်တို့အခုဒီစာအုပ်ထဲမှာဆိုရင်တော့ group 3ခုကိုပြထားတယ်တကယ်တမ်းတော့ group ဘယ်နှခုရှိလဲအများကြီးပဲနော်အဲ့တော့တော်များတယ်16ခုလားမကဘူးနော်ပြီးတော့မှကျွန်တော်တို့ Google မှာသွားရှာကြည့်ပေးမယ် after several generation နော်အဲ့လိုပဲ generation by generation မျိုးဆက်တစ်ခုပြီးတစ်ခု several ဆိုတာများစွာတော့နော် several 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 ဆိုတာမြောက်များစွာကိုပြောချင်တာအဲ့တော့ generation ကမျိုးဆက်အဲ့တော့မြောက်များစွာသောမျိုးဆက်တွေပြီးလာတဲ့အခါမှာ the groups were different အဲ့တော့အုပ်စုတွေဒီလုံးဝအောင်မှပြောင်းလဲလာတယ် enough that they didn't breed with each other anymore ဟောခုနကျွန်တော်ပြောသလိုဘယ်လောက်ထိပြောင်းလဲသွားတယ်လဲဆိုတော့သူတို့အချင်းချင်းမိတ်လိုက်လို့မရတော့သူတို့အချင်းချင်းမျိုးဆက်လို့မရတော့ဘူးဟုတ်ပြီနော်အဲ့တော့အရင်တုန်းကတော့ဟိုးရှေးတုန်းကတော့ဟိုးရှေးတုန်းကတော့ဒီငှက် ancestor ကနေပေါက်ပွားလာခဲ့ကြတယ်ဒီငှက်တွေကတော့နှုတ်သီးကြီးတဲ့ငှက်တွေဖြစ်ပြီးဒီငှက်တွေကတော့နှုတ်သီးသေးတဲ့ငှက်တွေဖြစ်သွားဒီငှက်တွေကနှုတ်သီးပါပြီးရှည်တဲ့ငှက်တွေဖြစ်လာတယ်ဒါပေမဲ့လောလောဆယ်အထိကသူတို့တွေကအမျိုးတော်နေကြတော့မယ်မျိုးဆက်ချင်ဆက်လို့ရသေးတယ်ဒါပေမဲ့နောက်ပိုင်းအရန်ကိုမှမျိုးတွေကြာလာတယ် generation တွေမျိုးဆက်တွေကြာလာတဲ့ချိန်မှာနောက်ဆုံးမှာသူတို့ကတူညီတဲ့ဘိုးဘေးကစဉ်းသက်လာတယ်ဆိုတော့အထောက်ထားတာကရှိပေမဲ့သူတို့ချင်းချင်းတောင်မှပေါင်းပြောင်းလို့သူတို့ချင်းချင်းတောင်မှမျိုးပွားလို့မရတော့မတူတော့နော် they have become new species သူတို့တွေကလုံးဝမျိုးစိတ်အသစ်တွေဖြစ်သွားပြီ over the years နှစ်ပေါင်းများစွာကြာလာတဲ့အခါမှာ they had been at least 14 fish species on the Galapagos Island ဟောပြောတယ်အခုမှပြောတယ်ကျွန်တော်35လို့ပြောမှာတကယ်တော့14ခုပဲနော် Galapagos ကျွန်းစုမှာဆိုလို့ရှိရင် fish species fish ငှက်အမျိုးအစားမျိုးစုပေါင်း14ခုတောင်ရှိလာပါပြီ they all came from one species of ancestor အဲ့ဒီ14ခုစလုံးကတကယ်တမ်းတော့ဘယ်ရလာတာလဲဆိုတော့နော်ဘိုးဘေးငှက်ကြီးတစ်ခုတည်းကနေလာခဲ့တာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီစာမျက်နှာတစ်မျက်နှာလုံးပြီးသွားပါပြီနော်ကျွန်တော်တို့ဒါကိုနည်းနည်းချင်းဖတ်မယ်လောလောဆယ်ဒါကိုမဖတ်ခင်မှာ Google မှာသွားပြီးတော့မှ definitions တွေနဲ့ပတ်သက်တဲ့အကြောင်းအရာကိုသွားပြီးတော့မှရှာကြမယ်အဲ့တော့ Galapagos နော် Galapagos ကျွန်းစုဆိုတာကြည့်ချင်အောင်အရင်ဆုံးမြင်ရလားမြင်ရတယ် Galapagos ကျွန်းစုအရင်မိုက်တယ်နော် Galapagos Islands Charles Darwin သွားခဲ့တဲ့တကယ်ကိုသမိုင်းဝင်ကျွန်းစုတွေပေါ့နော်ခွင့်ရရင်သွားလဲကြနော်ဒီလိုကျွန်းတွေလှလိုက်တာပါနော်တကျွန်းနဲ့မဟုတ်ဘူး तू ကတော့ဒီမှာဒီလိုလေးပဲပြထားတာနော် island ဆိုတာ islands အများကြီးနော်ကျွန်တော်မြန်မာပြည်မှာဆိုပိတ်ကျွန်းစုတွေလိုပဲကျွန်းတကျွန်းနဲ့မဟုတ်ဘူးကျွန်းစုဆိုကြတဲ့ကကျွန်းတွေအများကြီးဖွဲ့စည်းထားတာနော် equator နားလေးမှာနော်ဒီမှာဒီလားဒီနော် American ရဲ့မြောက် North America ထင်တယ်လားခုနပြောလိုက်တာ North America ရဲ့ Equator ဘေးက Galapagos ကျွန်းစုပင်လယ်ထဲမှာရှိရနော်ကျွန်းထဲမဟုတ်အများကြီးပဲပြီးတော့ဒီကောင်တွေကလေမုန်တိုင်းတိုက်လို့ဒါလွင့်လာတာရှိမှာတကယ်တမ်းကျတော့သူတို့အောင်ကြည့်သူတို့စီကအကောင်တွေလည်းကြည့်လိုက်အောင်ဒီလိုကြီးတွေလိုပဲအဲ့တော့တကျွန်းနဲ့တကျွန်းသွားဖို့တောင်မှသူတို့လွယ်မှာမဟုတ်ဘူးအဲ့တော့ finches FIN နော် finches evolution
အဲ့လိုရှာအဲ့တော့ဒီမှာသူကပြထားတယ်နော်ဒီမှာကျွန်တော်တို့ကြည့်လိုက်နော်စာကလေးလိုရုပ်မျိုးပဲရုပ်ကတော့ဒီမှာကြည့်လိုက်နော်တော့တွေ့လားအခု zoom ပြထားတဲ့3ခု3ကောင်ရှိပါရဲ့လားနော် HMG2 ရဲ့ HMG2SS ဒါတို့ကဟိုပါပေါ့သူက alias တွေကို genes တွေကိုထည့်ထားပါပေါ့နော်အဲ့တော့နာမည်ပဲကြည့်အောင် gray warbler finch ရဲ့ common caddis fish ရဲ့ large ground finch ရဲ့ဆိုပြီးတော့မှ3မျိုးကြည့်လိုက်လို့ရှိရင်လုံးဝမတူတော့ဘူးနော်တူတယ်လို့ရှိတယ်လို့ပြောမလို့အားနာတယ်မပြောတော့ဘူးလုံးဝမတူတော့ဘူးဒါမဲ့ဒီငှက်တွေကတကယ်တမ်းမျိုးစိတ်တစ်ခုရလာခဲ့ကြတာမျက်လုံးလေးကိုကြည့်လိုက်မျက်လုံးလေးကတော့မပြောင်းဘူးဒါနှုတ်သီးကတော့ပြောင်းသွားတယ်နော်မျက်လုံးမပြောင်းဒီမှာဆိုလို့ရှိရင်ဒီမှာဒီ ground fishes တွေရဲ့ပုံစံကြည့်လိုက်နော်စုစုပေါင်းဒါကျွန်တော်တို့14မျိုးလို့ပြောတယ်ခုနဟုတ်မဟုတ်ကြည့်အောင် Antoinette 1 6 2 2 3 4 5 6 9 10 11 12 13 14မျိုးဟုတ်တယ်နော်14မျိုးနော်အဲ့တော့စုစုပေါင်း14မျိုးပြောင်းသွားတယ်ကြည့်လိုက်လို့ရှိရင်တော့ခုရုပ်တရက်ကြည့်လိုက်ရင်ဘာမှမတူသလိုကိုဖြစ်သွားပြီနော်ဒါ evolution ကိုသွားပြထားလို့နော် finches လို့ပဲပြကြမယ် finches evolution မဟုတ် finches ဆိုရင်တော့ဒီမှာနော်ဗာလေးနဲ့တူတယ်မစာကလေးနဲ့တူရယ်နော်ဒါဆိုစာကလေးမှာစာကလေးပါပဲတွေ့လိုက်ဒုတိယပုံကိုကြည့်လိုက်နော်မြန်မာပြည်ကစာကလေးမှာမြန်မာပြည်ကစာကလေးတပုံစံနဲ့ပဲနော်အဲ့လိုနော် sparrow နဲ့ finches နဲ့တူလားပေါ့ရှာကြည့်အောင်နော်ဘယ်လိုဆက်စုရတယ်စာလုပ်တယ်ဆိုတာကိုယ့်အတာကိုဆိုလို့ရှိရင်မလုပ်ဖြစ်ဘူးမလားနော်ကိုယ့်အတာကိုဆိုရင်မရှာပြဘူးဟော finches တွေကဒီလိုလေးဒါလှသားပဲဟုတ်ပြီနော်ဒါဆိုလို့ရှိရင်တကယ်မြန်မာပြည်ကစာကလေးလိုယုံမျိုးပဲနော်ဟောတွေ့လားရှာထားတဲ့လူရှိတယ်တူသလားဆိုတော့မတူဘူး finch နဲ့ sparrow နဲ့မတူဘူးနိတူသလိုလိုတော့ရှိရနော်မတူဘူးနော်သူကရောဆိုရင် sparrow ကရော finch ရဲ့ evolution လားဆိုတော့ရှာကြည့်မလားအဲ့ဒါအိမ်စာပေးလိုက်ရင်ကောင်းမှတင်တယ်နော် sparrow a ဘယ်လိုပြောမလဲ SPECIE species or FINCH finch နော် sparrow ကရော finch ရဲ့ဟိုပါပဲလားမျိုးစိတ်တစ်ခုပဲလားပါဟုတ်မှာ highlight ပြထားလိုက်နော် finches and sparrow and a single species နော်အဲ့တော့သူတို့ကတဲ့ဟိုဟာမဟုတ်ဘူးတဲ့ single species မဟုတ်ဘူးတဲ့မျိုးစိတ်မတူဘူးတဲ့နော်ဟုတ်ပြီနော်ဒီမှာပါရနော်ဒါကိုရီဆက်စုတာမဟုတ်ဘူးเนาะတော်တော်ဒါနိုင်ငံတကာမှာလည်းဆက်စုထားလို့နော် fishes are plainer less platten เนาะမတူဘူးเนาะသူတို့မှာเนาะ sparrow က generally larger than fishes inside the fishes data နည်းနည်းပိုကြီးဆိုတော့ပြောချင်တာလုံးဝကိုမတူဘူးတူတယ်လို့တော့ရှိရယ်เนาะအဲ့တော့ sparrow နဲ့ fishes နဲ့မတူပါ okay အဲ့ဆိုရင်ကျွန်တော်တို့ YouTube သွားကြည့်မယ်လောလောဆယ်ဖြည်းဖြည်းကြောသိမ်းဖွင့်ထားတယ် Galapagos FINs okay Galapagos fishes evolution ဆိုတော့ဒါကိုစတော့ပြီးသွားလို့ရှိရင် screen share မှာအတန်မှာ share ရမယ်တိသွားပြီ optimize for video clip Galapagos fishes evolution okay ဆိုတော့ဘယ်ဟာလေးကပိုကောင်းမလဲဆိုတဲ့အခါကျတော့ okay เนาะ only the stronger ကညာလေးပို့လှမယ်တင်တယ်ကတ်တွန်းလေးနဲ့เนาะ When you're launching a new product with a tight deadline, 2 weeks? Grammarly's tone suggestions. Charles Darwin. I'm sure that when I say this name, you are more than familiar with it. Proposing the theory of evolution via natural selection was a controversial suggestion during his time. However, this would become arguably the most prolific discovery to the scientific community to date. Natural selection is the process where organisms more suitably adapted to their environment are more likely to survive and reproduce, driving the process of evolution. One of the key players in providing insights into natural selection and adaptive radiation were Darwin's finches.
These finches occupy the Galapagos Islands and belong to the subfamily Geospizinae, which are renowned for their varying bill size and shape. While they are technically termed Darwin's finches, this name is not suggestive of their history. Darwin was not particularly interested in the finches in the Galapagos and was more invested in the mockingbirds on the island. Nonetheless, the term Darwin's finches was popularized by David Lack, who published a book named Darwin's Finches in 1947, analyzing a collection of the birds. Regardless, the name stuck, along with their scientific significance. For many years to come, a series of scientists researched Darwin's finches. One of the more significant were Peter and Rosemary Grant, who spent 40 years studying the finches on Daphne Major Island. The first years were relatively uneventful, and the island flourished along with the finch population. However, in 1977, drought hit the island. At this time, Peter Bogue was also studying Darwin's finches with Peter Grant. They witnessed a dramatic change in the environment on Daphne Major Island, including that the seed abundance was massively reduced. The seeds also became larger and harder on average, which was a key selective agent in driving the natural selection of Darwin's finches. Let me explain. A selective agent is the environmental factor which acts on a population to drive natural selection, which in this case were the seeds. In fact, only one of 388 finches banded in 1976 survived past 1978 after the drought, demonstrating to Bogue and Grant the extreme selection intensities that were at play here. So, what happened? Why was there such a large reduction in population size due to natural selection? The large and hard seeds that now predominated on Daphne Major could only be cracked by large birds with deep bills. Therefore, these birds were more likely to get food, survive, and reproduce as they were most able to feed on the limited seeds. This is what drives natural selection. Organisms that have a characteristic that allows them to exploit an environmental niche will be able to better survive and reproduce. The findings from Grant and Bogue's research can also be described on a molecular level by the finch's genotype. An organism's genotype is their genetic material, or DNA, which contains segments of genes. As a result of an organism's genotype, they will express a particular phenotype, or physical characteristic. Therefore, in the finch population described during the drought, the gene encoding for long bills increased, while the gene encoding for short bills decreased towards extinction from the population. Genes are selected based upon their success, so the long bill gene was selected for, while the short bill gene was selected against. Grant and Bogue also described that directional natural selection was acting on the finch population. Directional selection occurs when the fitness of an organism to its environment is increased as the value of a particular trait is increased. Since the relative fitness of the finch increases as the size of the bill increases, Bogue and Grant were able to demonstrate directional selection occurring in the finch population. In fact, the selection intensities calculated by Bogue and Grant were exceptionally strong. I won't go into the mathematics of this, however, these selection intensities were the highest yet recorded for a vertebrate population. This was an incredible achievement and shows that the famed Darwin's finches continued to be of great significance to the scientific community, long after the time of Charles Darwin. ဗီဒီယိုရွေးချယ်မှုမှားသွားပါတယ်ဒါပေမဲ့မှားသွားပြီမလဲမတက်နိုင်ဘူးเนาะဘာပြောတော့မှလည်းမသိပါဘူးကတ်တုံးရုပ်လေးမြင်တာကိုကြော်ပြီးတော့မှရွေးလိုက်တဲ့အချိန်မှာဗီဒီယိုရွေးချယ်မှုမှားသွားပါတယ်ဒါပေမဲ့မှားလက်စနဲ့မထူးဘူးဆိုပြီးတော့မှထိုင်နားထောင်နေရတာเนาะပိတ်ပြလို့လည်းမရဘူးเนาะဘာလို့ဆိုတော့ YouTube ပြန်တင်မှာဆိုတော့လေเนาะအဲ့တော့ဒါလေးတစ်ချက်ပြန်ကြည့်မယ်ပေါ့เนาะဒါလေးက3မိနစ်ပဲဆိုတော့ဒါလေးကတူမှာ ด้วยวิตซีรอยเท่าผสานให้ยา ดูกระชับ เร่งผิวดูใส အရင်တစ်ခါလည်းကြည့်ပြီးသားပါတကယ်တော့ဒါဒီ evolution နဲ့ပတ်သက်တဲ့ဗီဒီယိုတွေအ รว များ ม ကြီး เพื่อนเก่ากลับมาเจอกัน ด้วยชุดไก่จ้อพริกสด 2 ไม้ พิเศษ 50 บาท What are Darwin's finches, and why are they so important to biologists? What's that? The study of finches
led to the development of one shit. of the most Holy important shit. scientific theories of all time. But how did this come about? Sorry. Well, why look? Right. What are Darwin's finches, and why are they so important to biologists? The study of finches led to the development of one of the most important scientific theories of all time. But how did this come about? In December 1831, a naturalist called Charles Darwin boarded the HMS Beagle bound on a surveying voyage to South America. Whilst the ship and crew carried out coastline surveys, Darwin was free to explore the islands en route. In 1835, the Beagle arrived at the Galapagos Islands near Ecuador. What Darwin found there surprised him greatly. As well as giant tortoises and marine iguanas, Darwin collected and preserved a variety of different songbirds called finches. Upon returning to the UK, he examined them together with ornithologist John Gould and made some fascinating discoveries. The scientists observed that the birds were all similar to a single type of finch found on mainland South America, suggesting that these mainland finches had originally colonized the island. However, the Galapagos finches were all slightly different from the original mainland species, and they were also different from each other. The finches on each island showed distinct variations in their overall size, beak shape, and claw size. These differences were attributed to the differing food sources available on the various islands of the Galapagos. Some of the birds had long, thin beaks and sharp claws suited to catching and eating insects, while others had large, powerful beaks suitable for cracking open nuts. Because of the distances between the islands, breeding between different species of finch was unlikely, and Darwin concluded that the finches must have evolved over time from the original mainland species to suit the conditions found on each individual island. In all, 13 of the birds brought back by Darwin were identified as being entirely new species, all similar to each other, but with definite variations from their common ancestor. Darwin proposed that the variations seen both within and between the finch species arose by chance. Variations which gave any individual a competitive advantage made them more likely to survive and therefore reproduce, outcompeting those with less advantageous characteristics. Darwin called this theory natural selection, and he published it in his book On the Origin of Species in 1859. Evolution by natural selection is now widely agreed to be the most accurate theory to explain the origin and diversity of all life on Earth. In this video, you have learned how the finches of the Galapagos Islands led to the development of the theory of evolution by natural selection. Is evolution of these birds still happening? See what you can find out. Okay, ဒီခါတော့နည်းနည်းမှန်သွားပြီနော်တော့ share တော့ share ပြီးတကာလမှာဟိုအောင်ပြန်သွားမယ်စာပိုက်ကိုပြန်သွားမယ်စာပိုက်ကလေးဖတ်ကြပြီဒီခါကြနော်ဆိုတော့စာပိုက်ကတစ်မျက်နှာလုံးဆိုတော့နည်းနည်းရှိပါတယ် view လက်ဆက်တော့ငါးမျက်နှာကိုဟိုဟာလောက်လိုက်တာဟို video တမ်းနည်း optimize video ဆိုပြီးလောက်လိုက်တာခဏနေသဘောပေါက်ပြီရောတန်လည်းမလို့တော့စက်ခွန်မျိုး share ချလာတယ်ကျေးဇူးငါရုပ်ကြီးပျောက်သွားပါတယ်အောင်မေးโอเคဒါဆိုလို့ရှိရင်အခုဒါတမျက်နှာကြီးဖြစ်နေတဲ့ခါကျစာများတယ်စာများစာပိုက်တစ်ပိုက်ချင်းစီပြန်ပြောမယ်နော်ဆိုတော့စာပြန်ရှင်းမှာကိုပြောတာမဟုတ်ဘူးဟိုကစာဖတ်ပြတော့မယ်ပြီးလို့ရှိရင်ကျောင်းသားတစ်ယောက်ချင်းစီဖတ်ရမှာဖြစ်တယ်နော်โอเคလောလောဆယ်ဒီအစကနေပြီးတော့ဒီလောက်ထိပဲအရင်ဖတ်မယ်နော်โอเค the Galapagos လို့ဖတ်မယ်နော် Galapagos finches ch ကချတန်ထွက်မယ်နော် finches နော်အဲ့စိတ်ဆိုရင်ရှာတန်ဟုတ်တယ်မလား wash your hands let's see it watch ဟိုပါလေလက်ပတ်နာကြီးဆိုတော့ finches the Galapagos finches are a good example of how adaptation can result in new species. These finches live on the Galapagos Islands off the coast of Ecuador
in South America. More than a million years ago, their ancestors lived on the mainland, which is about 960 kilometers, about 600 miles away. They may have been blown to the island by a strong storm. In any case, once the ancestral bus reached the island, some of the conditions were different from what they had been used to. For one thing, the food sources were different. In fact, over the years that the finches have been on the islands, droughts and heavy rainfall have changed the food sources several more times. Okay, ဒါဆိုရင်ကျွန်တော်တို့ student 2ကနေပြီးစဖတ်မယ်နော် student 2 ရင်ဖတ်ပြပါ The Galapagos finches are a good example of how adaptation can result in new species. These finches live on the Galapagos Islands off the coast of Ecuador in South America. More than a million years ago, their ancestors lived on the mainland, which is about 960 kilometers, about 600 miles away. They may have been blown to the island by a strong storm. In any case, once the ancestral buds reached the island, some of the conditions were different from what they had been used to. For one thing, the food sources were different. In fact, over the years that the finches have been on the islands, drought and heavy rainfall have changed the food sources several more times. Okay, thank you. And student ခုန2ဆိုတော့ student 3ဖတ်မယ်ပေါ့နော်ခုနော် student 3ဖတ်ပါမယ် student 3ကိုနာမည်ကိုမှတ်မိလား Okay, okay. The Galapagos finches are a good example of how adaptation can result in new species. These finches live on the Galapagos Islands off the coast of Ecuador in South America. More than a million years ago, their ancestors lived on the mainland, which is about 916 kilometers, about 600 miles away. It may have been blown to the islands by a strong storm. In any case, once the ancestral bud reached the islands, some of the conditions were different from what they have been used to. For one thing, the food sources were different. In fact, over the years that the finches have been on the islands, drought and heavy rainfall have changed the food sources several more times. Okay, thank you. ကဲအဲ့ဒါနောက်ဆုံး student 1ပဲကြံပါတယ် student 1ဖတ်ပြပါအောင် The Galapagos finches are a good example of how adaptation can result in new species. These finches live on the Galapagos Islands off the coast of Ecuador in South America. More than a million years ago, their ancestors lived on the mainland, which is about 960 kilometers, about 600 miles away. They may have been blown to the island by a strong storm. In any case, once the ancestral birds reached the island, some of the conditions were different from what they had been used to. For one thing, the food sources were different. In fact, over the years that finches have been on the islands, droughts and heavy rainfall have changed the food sources several more times. Okay, thank you. အဲ့ဆိုရင်ဆက်ပြီးသွားရအောင်နော်အဲဒါရှည်သွားပြီရနေဒီထိသွားမယ်နော်ဘယ်လို
The finches, finches like finches the finches had the same set of genes, but they had different alleles and therefore slightly different traits. Different traits helped them get different foods, and the finches began to specialize. Their ancestors were seed eaters with strong beaks, and the bats with larger and stronger beaks could eat larger and harder seeds than some others could. Some finches could eat smaller seeds more easily with their smaller beaks, and some finches with longer and thinner beaks could catch and eat more insects. Finches that found enough food of some kind survived, reproduced, and passed down the traits that helped them find food. Okay ဒီတစ်ခါအပြောင်းပြန်ပြန်သွားမယ် student 1ကနေစာပြီးဖတ်ပြပါ The finches had the same set of genes, but they had different alleles and therefore slightly different traits. Different traits helped them get different foods, and the finches began to specialize. Their ancestors were seed eaters with strong beaks, and the birds with larger and stronger beaks could eat larger and harder seeds than some other could. Some finches could eat smaller seeds more easily with their smaller beaks, and some finches with longer and thinner beaks could catch and eat more insects. Finches that found enough food of kind survived, produced, and passed down the traits that help them find food. Okay အဲ့တော့1ပြီးတော့2ပေါ့ student 2ဖတ်ပြပါ The finches had the same set of genes, but they had different alleles and therefore slightly different traits. Different traits helped them get different food, and the finches began to specialize. Their ancestors were seed eater with strong beak, and the bird with larger and stronger beak could eat larger and harder seed than some other could. Some finches could eat smaller seed more easily with their smaller beaks, and some finches with longer and thinner beak could catch and eat more insects. Finches that found enough food of some kind survived, reproduced, and passed down the trait that helped them find food. Okay thank you and student 3ဖတ်ပြပါ The finches had the same set of genes, but they had different alleles and therefore slightly different traits. Different traits helped them get different food, and the finches began to specialize. This ancestor was either with strong beak, and the birds with larger and stronger beaks could eat larger and harder seeds than some other could. Some finches could eat smaller seeds more easily with their smaller beaks, and some finches with longer and thinner beak could catch and eat more insects. Finches that found enough food of some kind survived, reproduced, and passed down the trait that helped them find food. Okay အဲ့တော့ပြီးသွားပြီနော်ပြီးသွားတော့နောက်ထပ်ဒါလေးပဲတရားကြတော့နည်းများမယ်ဒီကနေစမယ်ဟုတ်ဤမှသည်ဤတို့နော်ကဲတစ်ချက်နားထောင်ရအောင် as you could expectညိုlên nào as you could expect these better food finding traits became more common than the traits of the ancestors. In one group of finches, the allele for large and strong beaks became very common. In another group, the allele for small beaks became very common. In the third group, the long and thin allele became very common.
After several generations, the groups were different enough that they didn't breed with each other anymore. They had become new species. Over the years, there have been at least 14 finch species on the Galapagos Islands. They all came from one species of ancestors. Okay, ဒီတစ်ခါကျတော့ဟိုကစပါမယ် student 3ကစပါမယ်နော် As you would expect, this better food finding trait become more common than the trait of the ancestor. In one group of finches, the lilies for large and strong fish become very common. In another group, the lilies for small fish become very common. In a third group, the long and thin lilies become very common. After several generations, the groups were different enough that they didn't breed with each other anymore. They had become new species. Over the years, there have been at least 40 French species on the Galapagos Islands. They all came from one species of ancestor. Okay, thank you. 3ပြီးတော့ student 1ဖတ်ပေးပါကျေးဇူးပြု၍ As you would expect, these better food finding traits became more common than the traits of the ancestors. In one group of finches, the allele for large and strong beaks became very common. In another group, the allele of small beaks became very common. In third group, the long and thin allele became very common. After several generations, the groups were different enough that they didn't breed with each other anymore. They had become new species. Over the years, there have been at least 14 finch species on the Galapagos Island. They all came from one species of ancestors. Okay, thank you. And yeah, student 2ပဲကျန်တယ် as you could expect. As you would expect, these better food finding traits became more common than the traits of the ancestor. In one group of finches, the alleles for large and strong beaks became very common. In another group, the alleles for small beaks became very common. In a third group, the long and thin alleles became very common. After several generations, the group were different enough that they didn't breed with each other anymore. They had become new species. Over the year, there have been at least 14 finch species on the Galapagos Islands. They all came from one species of ancestor. Okay, thank you. Okay, so far ကျွန်တော်တို့အခုတနာရီကျော်ကြီးတောင်ဒလဇက်ကြီးသွားလာဆိုတော့ခိတခဏ break ယူပါမယ်နော်ကျွန်တော်တို့ဒါဆိုပြန်စပါမယ်ဒီခဏ laptop ဟောင်းရှောင်း
ကြည့်စာပါမယ်ကဲလာပါပြီဒီကုန်းကနော် Higher practice မေးခွန်းလာပါပြီနံပါတ် A ကဘာလဲ sorry sample question ဘယ်လိုဖြည့်လိုက်မယ်နော်အောက်ကအဖြေကိုမမြင်အောင်လို့ ABC လေးခုတွေကတစ်ခုယူရမှာပဲ multiple choice ပဲနော် what is natural selection တဲ့နော် natural selection ဆိုတာအားလေးပေါ့နော် okay ဒါဆိုရင် student 2ကနံပါတ် A မေးခွန်းလေးကိုတစ်ချက်ဖတ်ပြပေးပါ the competition The competition among individuals of a species for environmental resources. that's not okay competition ဆိုတာဘာလို့လဲရှင်ပြိုင်ကြတာနော် among individuals ဆိုတာတစ်ခုချင်းစီတစ်ကောင်ချင်းစီတစ်ယောက်ချင်းစီသက်ရှိတွေကိုပြောတာ of a species ဆိုတာမျိုးစိတ်တစ်ခုရဲ့သက်ရှိတွေအတွင်းမျိုးစိတ်တစ်ခုရဲ့သက်ရှိတွေအချင်းချင်းကြားထဲမှာပြန်ဆိုင်ကြတယ် for environmental resources နော်ဒီပတ်ဝန်းကျင်မှာရှိတဲ့အရင်းမြစ်တွေတနည်းအားဖြင့်ပြောမယ်ဆိုအစားအသောက်တွေအားတွေအတွက်ကိုသူတို့အချင်းချင်းရှင်ပြိုင်ကြတယ်အဲ့လိုရှင်ပြိုင်တာကို natural selection ပေါ့နော်နံပါတ် A က okay နံပါတ် B ကို student 3ကဖတ်ပါအောင် the development of species over time from the original single cell organism နော်အဲ့တော့နံပါတ် B ကဘာပြောထားလဲဆိုတော့ the development of species ဆိုတာမျိုးစိတ်တွေ development ဆိုတာကဖွံ့ဖြိုးတိုးတက်လာတာပေါ့နော်ဖြစ်ထွန်းပေါ်ပေါက်လာတာ over time အချိန်ကြာလာတာနဲ့အမျှအချိန်နဲ့အမျှဒီမျိုးစိတ်တွေဒီနော်တိုးတက်ဖွံ့ဖြိုးလာတယ်ဘယ်ကနေလဲဆိုတော့ from original single cell organism မူလဘူတာပထမတုန်းက cell တစ်လုံးနဲ့ပဲရှိတဲ့သက်ရှိတွေဖြစ်ခဲ့ကြတယ်အဲ့ cell တစ်လုံးနဲ့ပဲရှိခဲ့တဲ့သက်ရှိဘဝကနေပြီးတော့မှအချိန်ကြာလာတဲ့အမျှမျိုးစိတ်တွေဒီနော်ဖွံ့ဖြိုးတိုးတက်လာတာကို natural selection လို့ခေါ်ပါတယ်တဲ့နော်ဟုတ်မဟုတ်စိတ်ထဲမှာမှတ်ထားလို့နံပါတ် C ကို student 1ကဖတ်ပြပေးပါအောင် the result of hello နံပါတ်1 student 1ရှိသေးလား ရှိပါတယ်ဆရာ okay နံပါတ် C လေးကိုဖတ်ပြပေးပါအောင် the result of better protected success The result of better reproductive success among individuals with more helpful traits. okay နော် result ဆိုတာရလဒ်နော်ရလဒ် better ပို၍ကောင်းမွန်တဲ့ reproductive success ဒါဒီမျိုးပွားပြီးတော့မှအောင်မြင်ပြီးတော့ရလာတဲ့နော်ပို၍ကောင်းမွန်တဲ့ရလဒ်ပေါ့ among individuals သက်ရှိတွေကြားထဲမှာ with ဘယ်လိုမျိုးလဲဆိုတော့ more helpful traits ဒါသူတို့ကိုကူညီပေးမဲ့သွင်ပြင်လက္ခဏာတွေပို့ပြီးတော့ပါလာတယ်ပြောချင်တာအရင်တော့ထက်ပိုကောင်းလာတဲ့သွင်ပြင်လက္ခဏာတွေနဲ့မျိုးစိတ်အသစ်တွေရလာတယ်ပေါ့နော်အဲ့ဒါ natural selection မှာတဲ့ okay နံပါတ် D ကိုတော့ကျွန်တော်ဖတ်လိုက်မယ် the development of the different species as a result of migration and geographic isolation the development of different species မျိုးစိတ်အသစ်တွေဖြစ်လာတာမတူညီတဲ့မျိုးစိတ်အသစ်တွေဖြစ်လာတာဘာကြောင့်မလို့အဲ့လိုမျိုးစိတ်အသစ်တွေဖြစ်လာဆိုတော့ as a result of ရလဒ်အနေနဲ့ migration နေရာရွှေ့ပြောင်းခြင်း and geographic isolation ထဝီဝင်အနေထားအရသူတို့ကတည်တံ့ဖြစ်တည်နေခြင်းနေရာတွေရွှေ့လို့တော့၎င်းပထဝီဝင်အနေထားအရနော် geographic isolation လို့ခေါ်တဲ့တည်တံ့ဖြစ်နေမှုကြောင့်တော့၎င်းမျိုးစိတ်အသစ်တွေဖြစ်လာတာအဲ့ဒါကို natural selection လို့ခေါ်တယ်တဲ့ကဲ okay ဒါဆိုလို့ရှိရင်အဖြေလေးကိုဝိုင်းပြီးတော့မှဖြေလိုက်ကြရအောင်ကျွန်တော်တို့ဒီပေါ်မှာ tick လုပ်လို့ရတယ်နော်ဟိုဟာနဲ့ဆွဲလို့ရတယ်ဟိုဟာပဲပျောက်သွားပြန်တာလည်းမသိဘူးအဲ့လိုပဲ screen share တဲ့ဟာပျောက်သွားပြီဟောတွေ့ပြီantonate နဲ့လုပ်လို့ရနော်ဒီမှာ antonate နဲ့လုပ်လို့ရနော် ABCD ဒါမှမဟုတ် chat ထဲမှာဝင်ရေးလဲရနော် C ဟုတ်ပြီ student 3က C လို့ရေးပါတယ် okay chat ထဲမှာရေးလဲရနော် student 2ကလည်း C okay student 1ကရော
C နော်အဲ့ဆို3ယောက်စလုံးက C ကဲဒါဆိုကျွန်တော်တို့အဖြေလေးသွားပြီးတော့မှစစ်ကြည့်အောင်နော် Antoniclia or drawings okay ကဲမိကုံးကဗာမေးရလဲ natural selection ကိုမေးရနော် natural selection ဆိုတာဘာလဲ natural selection ဆိုတာကနော်ကြားလက်တူရအဲ့တော့အဖြေမှန်သည် C ဖြစ်ပါတယ်နော်ဒါဆိုလို့ရှိရင်အားလုံးမှန်တယ်နော်အဖြေမှန်အဲ့တော့ A ရမှားတယ် B ရမှားတယ် D ရလည်းမှားတယ်နော်ဘာကြောင့်မှားလဲတော့ဖတ်ကြည့်လိုက်တော့နော် C မှန်တယ်တော့ပြီမှန်တယ်ဆိုတော့သိညာပြီကဲမေကုံးလာပြီနောက်တစ်ခုမေကုံးနောက်တစ်ခုကဘာလဲဆိုတော့ comparative anatomy နော် comparative ဆိုတာဘာဟုတ်တာလဲနှိုင်းယှဉ်တာ anatomy ဆိုတာခန္ဓာဗေဒကိုပြောတာ comparative anatomy ဆိုတော့ခန္ဓာဗေဒချင်းရုပ်စင်းတလန်ချင်းပေါ့နော်ခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်ပုံချင်းနှိုင်းယှဉ်မယ်အဲ့လိုနှိုင်းယှဉ်တာဒီ involves ပါဝင်ပါတယ် examining စစ်ဆေးတာ structures of organism သက်ရှိတွေရဲ့တွင်ပြင်လက္ခဏာတွေရုပ်နော်ခန္ဓာကိုယ်တွေကိုဖွဲ့စည်းတည်ဆောက်structure ဆိုတော့ဖွဲ့စည်းတည်ဆောက်ပုံပေါ့နော်သက်ရှိတွေရဲ့ဖွဲ့စည်းတည်ဆောက်ပုံကိုစစ်ဆေးတဲ့အချက်လက်တွေပါဝင်တယ်ဒီခန္ဓာဗေဒနှိုင်းယှဉ်တဲ့ခန္ဓာဗေဒမှာအဲ့ဆိုရင် which type of structure is described correctly နော်အဲ့တော့ဘယ်လို structure ဒီမှန်မှန်ကန်ကန်ဖော်ပြထားတာဖြစ်မလဲတဲ့ကဲဒါကြတော့နည်းနည်းခက်ကြည့်ရတာစဉ်းစားရတာခက်လိမ့်မယ်ဒါပေမဲ့မေးခွန်းကတော့တိတ်ပြီးတော့မှနားလဲခြင်းမှနားလဲလိမ့်မယ်ဒါပေမဲ့အဖြေတွေကိုကြည့်လိုက်တဲ့အချိန်ကျတော့မှအဖြေကိုတွေးလိမ့်မယ်ပေါ့နော်ဒါဆိုကျွန်တော်တို့ student 2ဟာနံပါတ် A ကိုဖတ်ပြပါအောင်နော် analytical structures Analytical structures are parts that separate one group of organisms from other in a cladogram. ဟုတ်ပြီ analytical structure ဆိုတာကခွဲခြမ်းစိတ်ပြဝေဖန်သုံးသပ်တာနိ structure ဆိုတာကကြတော့ဖွဲ့စည်းတည်ဆောက်ပုံတွေအဲ့တော့ခွဲခြမ်းစိတ်ပြဝေဖန်သုံးသပ်တဲ့ဖွဲ့စည်းတည်ဆောက်ပုံတွေ analyze လုပ်တယ်ပေါ့ analyze လုပ်တဲ့ structure တွေအားဆိုparts အစိတ်ပိုင်းတွေဖြစ်တယ် that separate သူကခွဲခြားထားတယ် one group of organism သက်ရှိအုပ်စုတစ်စုကို from others တခြားသက်ရှိကနေပြီးတော့ in a cladogram လို့ခေါ်တဲ့เนาะကျွန်တော်တို့ဒီလိုမျိုးဒါသက်ရှိတွေရောက်သွားလေသက်ရှိတွေလို့လုပ်ပြီးတော့မှဒါမျိုးကြီးလုပ်ထားတာ cladogram ဟုတ်တယ်မလားအဲ့ဒါ analytical structure နဲ့လုပ်ထားတာတဲ့เนาะအဲ့တော့ဟုတ်မဟုတ်စိတ်ထဲမှာမှတ်ထားမယ်နံပါတ် B မိကုန်းကို student 3ကဖတ်ကြည့်ပါအောင် analog structures နော် analog structure sorry analog မဟုတ်ပါ analogous နော် analogous structures analogous structure ဖတ်ကြည့်ပါအောင် student 3 hello student 3စာဖတ်ခိုင်းလား analogous structure are used Analogous structure are used differently in different species but develop in similar way. ဟုတ်ပြီ analogous structure ဆိုတာကလည်းကိုသုံးတယ်တဲ့နော် differently တခြားသုံးတယ် in different species မတူညီတဲ့မျိုးစိတ်တွေမှာ but ဒါပေမဲ့developed in similar ways နော်ဟိုတော့သူတို့ကဖွံ့ဖြိုးလာတာချင်းကကြတော့ဒီနီလန်းပဲတဲ့ဟုတ်ပြီနော်student 1ကကြတော့နံပါတ် C ကိုဖတ်ပြပါအောင် and homologous structures are student 1 homologous structures ရှိသေးလားရှိ okay structures are similar parts that developed differently in different species. homologous structure ကကြတော့တဲ့နော်similar parts တဲ့နော်တူညီတဲ့အစိတ်ပိုင်းတွေဖြစ်တယ် that develop differently ဒါပေမဲ့သူတို့ကကြတော့ဖွံ့ဖြိုးတိုးတက်လာတဲ့develop ဖြစ်လာတာကြတော့မတူဘူးပေါ့နော် in different species မျိုးစိတ်တွေလည်းမတူဘူးတဲ့နော်ကဲနောက်ဆုံးတစ်ခုဒီကျွန်တော်ဖတ်လိုက်မယ်နော် vestigial structure ဆိုတင်တော့တင်ပြီနော်လူတွေမှာဆိုဥအတက်တို့နော်မင်းညောင်ရိုးတို့ရှိရအဲ့လိုပြောခဲ့နော်အဲ့ဒါရဆိုရင်လည်း body parts ခန္ဓာကိုယ်ရဲ့အစိတ်ပိုင်း that is species has မျိုးစိတ်တစ်ခုမှာရှိရ but doesn't seem to use ဒါပေမဲ့သုံးတာကိုမတွေ့ရအောင် okay ဒါဆိုလို့ရှိရင်ခု A B C D ၄ခုစလုံးမှာကောင်းမွန်နားလည်လိုက်ပြီးတော့မှမှန်တဲ့ဟာဘယ်ဟာဖြစ်မလဲတော့ကျွန်တော်လည်းပြောကိုယ်တိုင်တော့ရှင်းပြလိုက်တယ်ဒါပေမဲ့စိတ်ထဲမှာလည်းနည်းနည်းရှင်းချင်မှရှင်းလိမ့်မယ်နည်းနည်းရှုပ်ကောင်းရှုပ်လိမ့်မယ်နော်အဲ့တော့ကြည့်အောင်နော်ဘယ်ဟာဖြစ်မလဲပေါ့နော် okay ကျွန်တော်အပေါ်တင်လိုက်လို့တင်လားဟုတ်တယ် student 2 B ဟုတ်တယ်
ဟုတ်တယ်ဆိုတာဟိုပါဖြေကိုပြောတာမဟုတ်ဘူး student 2ကတော့အမှတ်ချက်သွားပြီအဲ့ဒါပြောတာ student 1နဲ့3နဲ့ရလားစဉ်းစားတော့ရပါသလား okay တို့အောက်ကဆက်ပြီးတော့မှအဖြေကြည့်ကြစို့နော်အောက်ကိုဆင်းပြီးတော့မှအဖြေကြည့်ကြစို့ကဲမင်းကဗာမေးထားတာလဲဆိုတော့ကြာတော့နော် A ကမှားတယ် B နဲ့ C ကလည်းမှားတယ်နောက်ဆုံးအဖြေက D ပဲဖြစ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဘာပဲပြောပြောမြည်တော့ပင်စိုးစေကမူကျွန်တော်တို့အဲ့ structure တွေလေဘယ်မှာကြည့်ခဲ့လဲဆိုတော့ဟိုထိတ်မှာကြည့်ခဲ့တယ်တော်တော်ဝေးသွားပြီအဲ့ဒီဟာ structure တွေသင်တာဘယ်လောက်မှသင်ခဲ့လဲဆိုတော့ကြတော့တဲ့တော်တော်ကိုဝေးတဲ့နေရာမှာသင်ခဲ့ပါတယ် which အဲဒီမှာနော်မှတ်မိလား comparison or trait analogous structure homologous structure ရဲ့နောက်ဆုံးတစ်ခုကပါလဲ vestigial structure ရဲ့ဆိုပြီးတော့မှ၃ခုသင်ခဲ့တယ်ဒီစာတွေကိုပြန်ဖတ်ကြည့်ပေါ့နော်ဟုတ်ပြီနော် analogous structure homologous structure နဲ့ vestigial structure ဆိုပြီးသင်ထားတယ်ဒါပေမဲ့မေကွန်းကဘာတွေပြောထားမှန်းလည်းမသိဘူးဟုတ်တော့အခု sorry ခုကမေကွန်းကဘာတွေပြောထားမှန်းလည်းမသိဘူးเนาะ analytical structure တွေရော analogous structure homologous structure ရှောက်ပြောထားပြီနောက်ဆုံးဒီကြတော့မှကျွန်တော်တို့ရှင်းရှင်းလင်းလင်းတဲကွဲကွဲထင်ထင်ရှားရှားပြက်ပြက်ထင်ထင်စိတ်ထဲမှာလည်းရှင်းသွားအောင်ကိုနားလည်လိုက်တာเนาะ VCGS structure ဆိုခုနကျွန်တော်ပြောလိုက်တယ်လေလူတွေမှာဆိုဥတက်တို့မင်းညောင်လို့ရှိရင်ဒါပေမဲ့သုံးလားမသုံးဘူးเนาะအဲ့ဒါကိုခန္ဓာကိုယ်ထဲမှာပြီးတော့ဝေလာငါမှာဆိုရင်တင်ပစုံရိုးတွေရှိတယ်ဝေလာငါမှာဒါပေမဲ့ဝေလာငါမှာတင်ပစုံရိုးရှိမယ်ဝေလာငါမှာခြေထောက်မှာမပါတာသုံးလားမသုံးအဲ့တော့အဖြေမှန်သည် D ပဲဖြစ်တယ်เนาะ The CDS structure body parts of a species has but doesn't seem to use such as human appendix or tailbone เนาะလူမှာဆိုရင်ဥတက်သို့မဟုတ်အမီယိုဖြစ်ပါတယ်ဒါပါပဲအဲ့တော့ပြီးသွားပြီ flow of ecosystem သွားပြီပေါ့เนาะဒါဆိုရင်ကျွန်တော်တို့အချိန်နဲ့ကွက်တိဖြစ်သွားပြီ2မိနစ်ပဲလိုတော့လဲဆိုတော့ထားလိုက်တော့เนาะအဲ့တော့ချက်လိုက်တော့မယ် okay ဒါဆိုရင်ကျွန်တော်တို့ဒီကနေ့လာပြီးတော့မှเนาะတန်းလာတက်ပြီးတဲ့ကျောင်းသားကျောင်းသူများကိုလည်းကျေးဇူးတင်ပါတယ်ဆိုကျွန်တော်တို့မနေ့ဖြန်ညကြမှာပြန်ပြီးတော့မှတွေ့ကြပါမယ်အားလုံး see you good night Bye bye. Good night. bye